ဓမ္မဝိဟာရီဆရာတော်ရှင်ညာနာရေးသားတဲ့ညာနာကထာပထမတွဲအပိုင်း6တရားဆွေးနွေးပြောစကားများမင်းကွန်းတောင်ယူစံတော်မူတောင်ပေါ်၌တကားတူအားရှင်ညာနာပြောသောတန်ဝေကညံတရားစကားမိုးချုပ်လာကြီးလားဘာကိစ္စရှိလို့လဲဒီညတောင်ပေါ်မှာအိပ်ပြီးဘုန်းကြီးနဲ့စကားပြောခြင်းလို့ရတယ်မဟုတ်လားဖေဟာဘာပြောစရာရှိလဲတရားအကြောင်းပေါ့ဖေဟာရပါတယ်ဘုန်းကြီးအမှတ်ရသေးလားပြောပါဦးဝါဇူဦးကဘုန်းကြီးပြောခဲ့တဲ့စကားတစ်ခုရှိပါတယ်မင်းကွန်မှာတရားအထုတ်ခုရောက်စနေ့ကစကားလားဟုတ်ပါတယ်အမတို့ဇရက်မှာဘုန်းကြီးကိုစတွေ့တော့ပြောတဲ့စကားပါဘာရီပါလေဘာအသုံးချဖို့တရားကိုရှာတာလဲလို့ဘုန်းကြီးကမေးတော့လူမှုဒုက္ခတွေကဝေးဖို့ဝေးဖို့လို့ဖြေတဲ့အခါအဲ့ဒါမှတ်ထားအဲ့ဒါကနေချုံမသွားစီနဲ့လို့ဆိုတဲ့စကားပါပဲ။ဟုတ်ပါလိမ့်မယ်။အခုသတင်းကျွတ်ပြီးတပည့်တော်ပြန်ရတော့မယ်။ဟုတ်လား။အဲ့ဒီစကားဟာဘာကိုပြောတာလဲသိချင်ပါနဲ့။အဲ့ဒီမိကုန်းကိုအခုမှမေးရတာလား။ဝါရင်းကတော့တရားအထုတ်လိုက်တရားသွားနာလိုက်တဲ့စကားပြောဖို့ကမအားဘူးမဟုတ်လား။ဒါကြောင့်မမေးပြစ်တာပဲ။သူများရဲ့ကောင်းကျင့်ကောင်းကြံကိုလည်းမတားမြစ်ရဘူး။စစ်ကြံလိုက်ရင်ရောက်မဲ့နေရာကစိတ်စစဖြစ်နေတာလဲသိနေတယ်ဒီတော့ဒါကလေးကိုစကားတလုံးနဲ့တန့်ပေးခဲ့ရမှာပဲဆိုပြီးပြောခဲ့တာပါဘုန်းကြီးကအစကဘာဖြစ်လို့ဒီလိုမပြောရတာလဲခမားကဦးစင်းတို့အစိုးမယူဖို့လာတာမှမဟုတ်တာပဲကြုံလို့ဆုံတာပဲဘာဖေရဒါကခမားအပေါ်အလွန်စေတနာဖြစ်လို့ပညာသုံးပြီးမဖြစ်ဖြစ်အောင်ပြောခဲ့တဲ့စကားပဲအဲ့ဒီတော့ကပုံမှန်လေးလေးပြောလိုက်လေကောင်းပါဒါကဒီလိုပြောကောင်းတာမှမဟုတ်တာတကယ်တော့တဝါရင်းလုံးဒုက္ခရောက်နေရတယ်ခမားစီကဒီလိုစကားကိုမျှော်နေတာကြားလာပြီဘာကြောင့်အခုမှပြောရတလဲတေးပါပြီဖျားမတက်နိုင်ဘူးဒီလိုတော့မလုပ်ပါနဲ့ဖျားဒါဆိုရင်ခမားကဦးစင်းနဲ့စကားပြောဖို့အချိန်နည်းနည်းပေးရလိမ့်မယ်ပြောဆိုဖို့လူတလောက်တကယ်တော့ဘုန်းကြီးစီအပ်ပါတယ်ဖျားကောင်းပြီတပည့်တော်ကကြီးသူတယောက်ဆိုပြီးလဲမငဲ့ပါနဲ့ပြောလို့ဒါပြောပါဦးစင်းပြောတာတွေကိုဒီတိုင်းပဲနားထောင်မနေပါနဲ့မိကျင်နာကိုတလုံးတိုင်းမှာပြန်မေးပါကောင်းပြီဖေဟာတရားအထုတ်တဲ့သူဟာမိဦးဖလာဗုဒ္ဓဘာသာအစစ်နဲ့တရားအထုတ်တာမလုပ်သင့်ဘူးဘာဖြစ်လို့လဲတရားအထုတ်တယ်ဆိုတာတရားသိပြီးမှလုပ်ရတဲ့အရာပဲသိပြီးမှပဲလုပ်ဖို့လူသေးလို့လားလုတ်တယ်ဆိုတာတိပီးသားကိုများလာအောင်ပွားပေးတာကိုခေါ်တဲ့နာမည်ပဲတိတဲ့ဟာကိုများအောင်လုတ်တာကမှတရားအထုတ်တယ်လို့ဆိုလိုတာလားဟုတ်တယ်များအောင်လုတ်ဖို့လုတ်เสียကိုတိဖို့လိုလေပေါ့ဟုတ်တယ်ဒါကြောင့်တရားတိပြီးတရားအထုတ်ရမယ်ဆိုလိုတာလားဟုတ်တာပေါ့တပည့်တော်တို့ကတရားတိအောင်တရားအထုတ်ရတာထင်နေတာတိအောင်တရားအထုတ်ရတာမဟုတ်ဘူးနာကြားလ ీల ရတာမိဦးဖလာနာကြားသိယူမှုဟာတရားသိတဲ့အစ်စ်မရောက်ဘူးလားမိဦးဖလာသိတာနာမည်ဦးကမိဘယူရအတိဆိုတာပေါ်ပြနေတာပဲကိုပိုင်အတိမဟုတ်ဘူးပေါ့မိဦးဖလာသိနဲ့ကိုပိုင်အတိကိုပါနဲ့ခွဲရမှာ ਨੇ အကြောင်းချက်လက်ခံစစ်ဆေးမှုမပါပဲသိတာမိဦးဖလာသိပဲကိုပိုင်သိတာကအချက်လက်တွေဆက်ဆက်စင်ကြင်လို့ရတဲ့အတိပေါ့ဖះရဲ့တရားကိုမိဘတွေပြောတာလုပ်တာတွေအတိုင်းသိတာဟာမိဦးဖလာသိဖြစ်ပြီးဖះရဲ့တရားတွေကိုကိုယ်တိုင်ကြောင်းကျိုးစင်ကျင်ပြီးသိတာဟာကိုယ်ပိုင်သိလို့ဆိုလိုတာလားဟုတ်ပါတယ်တပည့်တော်ရဲ့တရားသိဟာမိဦးဖလာသိလားကိုယ်ပိုင်သိလားဘုန်းကြီးပြောနိုင်မလားပြောနိုင်ပါရင်ဘာနဲ့သိတာလဲမိဦးဖလာနဲ့ပေါ့ဘာကြောင့်ပြောနိုင်တာလဲကိုယ်ပိုင်စင်ကျင်ထားတာတွေမတွေ့ရလို့တပည့်တော်စင်ញင်လျင်ဘုန်းကြီးဘယ်လိုသိမလဲခမားရဲ့အမြင်နဲ့သိတာပေါ့တပည့်တော်အမြင်ကဘယ်လိုနေလို့လဲမိစ္ဆာဒိဋ္ဌိဖြစ်နေလို့ပုထုဇဉ်ပဲမိစ္ဆာဒိဋ္ဌိတော့ဖြစ်မှာပေါ့အဲ့ဒီပုထုဇဉ်ဖြစ်နေတာဟာကိုယ်ပိုင်အမြင်မရှိလို့ပဲကိုယ်ပိုင်အမြင်ရှိလျင်ပုထုဇဉ်မဟုတ်တော့ဘူးပေါ့ဖရာတရားကိုကိုယ်ပိုင်မြင်လျင်သောတပန်ပဲတပည့်တော်ကသောတပန်ဖြစ်အောင်တရားအထုတ်မလို့လာတာအဲ့ဒါမိဦးဖလာဗုဒ္ဓဘာသာအသိပဲဒီတရားစင်စင်ချင်းချင်းအတိမဟုတ်ဘူးပေါ့ဒါပဲပေါ့ဘာဖြစ်လို့ဒီလိုပြောနိုင်တာလဲသောတပန်ဟာဘာဝနာမတ်ဖို့မဟုတ်ဘူးတသနာမတ်ဖို့ပဲအဲ့ဒါဘာပြောတာလဲ
အထုရမယ်မဟုတ်ဘူးတောတာပန်ဟာတိမြင်ရတဲ့မဟုတ်ဖြစ်တယ်ဆိုတာပြောတာတောတာပန်ကအထုရမယ်ဟာမဟုတ်ဘူးပေါ့တောတာပန်ဖြစ်ပြီးမှအထုရမှာပဲတောတာပန်ဖြစ်အောင်ကဘယ်လိုလုပ်ရမှာလဲမိဘဆရာဆွေညာအားလုံးဘယ်သူစီကဖြစ်ဖြစ်တရားသိပြီးဖြစ်တဲ့သူစီကကြားရတာကိုဟုတ်တာကိုဟုတ်တဲ့အတိုင်းကိုယ်တိုင်တတ်ဝင်စင်ကြနာလုပ်ရမှာပဲ အဲ့ဒီလိုလုံးမှာမိဟုတ်ဖလာကိုလုံးမှာပေါ့ဒါပဲပေါ့မိဟုတ်ဖလာလုံနာကိုပဲတောတာပန်ဖြစ်တယ်ပြောမှလားတောတာပန်ဖြစ်မှမိဟုတ်ဖလာလုံနာပဲတောတာပန်ဖြစ်မှတရားအထုတ်နိုင်မှလားဟုတ်တယ်တောတာပန်ဖြစ်မှတရားကိုသိတာတရားသိမှတရားကိုပွားများလာအောင်ပွားလို့ရမှာပေါ့မသိတာကိုများအောင်ဘယ်လိုလုပ်ပွားမလဲဟုတ်ပါတယ် ခင်ဗျားတဝါတွင်လုံပွားနေခဲ့တာပဲဘာဒီပွားနေခဲ့တာလဲဟုတ်ပါဗျာဘာတိတာတွေများလာအောင်လုပ်တာလဲဘာတိတာကူးမှရှာတာမဟုတ်ဘူးအလုတ်ခိုင်းတာလုပ်ရတာပဲအလုတ်ခိုင်းတာကဘာဖြစ်လို့လဲအဲ့ဒါလည်းမသိဘူးဖြစ်ရင်ဖြစ်တာဘာဆိုတာတော့သိမလားအဲ့ဒါမေသိနိုင်မလဲမသိတာဒီလုပ်နေရတာဟာရှွံ့ညွန်းနဲ့ငုတ်ပြီးတိုးနေတာလို့အင်တန်မွန်းကျက်စရာကောင်းတဲ့အလုတ်ပဲဟုတ်ပါတယ် ကောင်းတဲ့အလုပ်ပဲဆိုပြီးဖြစ်ညစ်လုပ်နေရတာပါမကောင်းတာကတော့တော်တော်ကြီးပါပဲဒီအကြောင်းဒီလောက်ပြောရပြီဆိုတော့လုံလောက်ပြီပြောဟုတ်ပါတယ်ဒါဆိုရင်ခင်ဗျားဘဝကိုခင်ဗျားခွဲခြားဝေဖန်တာတော့လုတ်တော့ဘယ်လိုလုပ်ရမလဲခင်ဗျားခင်ဗျားဘဝဟာအခုတိုင်းသွားနေသွားရင်မပြေဆုံးဘူးလေပါရီရှိနေတယ်လဲဆိုတာပေါ့ထပ်ပြောပါဦးတရားတွေပါရီမပါရီငါဘဝမပြေဆုံးဘူးလားဆိုတာပေါ့ ဒီလိုမစင်ကျင်ဘူးဒါမစင်ကျင်မိပဲတရားအထုတ်လာရသလားလာတာတော့လာတာပဲဒါပေမဲ့တပည့်တော်ဘဝမှာတရားမပါရင်မပြေဆုံးဘူးပြေဆုံးနေစင်ကျင်မိလို့တော့မဟုတ်ဘူးဒီလိုစင်ကျင်ရကောင်းမှန်းတော့မသိဘူးတရားကျင့်မဲ့သူဟာပထမအချက်ဒါကိုကောင်းကောင်းစင်ကျင်မိသူဖြစ်ရလိမ့်မယ်ဘာဖြစ်လို့လဲဗျာစေဝါမိဝဲတယ်ဆိုတာကိုယ်မှာဖြစ်တဲ့ယောဂါကိုစင်ကျင်မိဖို့လိုတယ် အနာမသိပဲစေဝါမိဝဲလျင်စေတံတင့်တာပဲအဖတ်တင်မှာမဟုတ်လားကို့အနာကို့တိကို့စင်ကျင်ရတာပေါ့ဟုတ်တာပေါ့ကို့ဘဝမှာမလိုလားစရာဖြစ်ရွေဖြစ်နေတာကိုသိမှဒါတွေပြောက်အောင်နီးလန်းကိုတုံးဆွဲမှုဝဲရမှာပေါ့သူများရောင်လို့ရောင်အမောင်းတောင်မဲမြောင်မဲမသိမဖြစ်ရအောင်ပေါ့ဒါပေါ့ဒါကိုတန်ဝေကညံလို့ခေါ်တယ်ကို့ဘဝကိုခွဲချမ်းသိတာခေါ်တယ်တန်ဝေကညံဆိုတာကြားဘူးပါလေ ဒါပေမဲ့နောင်ဘဝခံရမှာတွေကိုတိပြီးကြောက်ရွံ့ထိတ်လန့်တာတွေလို့မှတ်နေတာအဲ့ဒီနောင်ဘဝလည်းတပည့်တော်တို့ကမမိတော့မစင်ကျင်မိဘူးဒါလည်းဟုတ်တယ်တပည့်တော်တရားအားထုတ်မယ်ဆိုရင်ဒါကိုစင်ကျင်မိအောင်လုပ်ရမှာပေါ့ဟုတ်ပါတယ်ဒါစင်ကျင်မိုံနဲ့တောင်တရားအားထုတ်လို့မရသေးပါဘူးဘာလို့သေးလို့လဲဒါစင်ကျင်မိလျင်တရားဆိုတာဘာလဲလို့သိအောင်လုပ်ရအောင်မှာဖြစ်ပါတယ်ဟုတ်ပြီဖေယာ တီဗီမှာတီဗီတာကိုများလာအောင်ပွားတဲ့လုပ်ငန်းအဖြစ်တရားအထုတ်ရမယ်ပေါ့ဟုတ်တယ်ဘုန်းကြီးပြောတာတွေတပည့်တော်နားဝင်ပါတယ်နေနမှုလည်းအပြည့်ရှိတာသိပါတယ်တပည့်တော်ဘဝမှာတပည့်တော်ကိုယ်တိုင်မကောင်းဘူးလို့သိပြီးမကြော်လွားနိုင်တာဒီအများကြီးရှိတာကိုသိပါတယ်ဒါတွေကိုပယ်ထုတ်ချင်ပါတယ်ဒါတွေကြောင့်တပည့်တော်တရားသိချင်ပါတယ်တပည့်တော်ကိုတရားသိအောင်ပြောဆိုပဲ့ပြင်ပေးစေချင်ပါတယ် ခင်ဗျားတောင်းဆိုတာကိုလက်ခံပါတယ်ဥစဉ်တို့မှာတရားလုပ်ငန်းမဲ့လုပ်ငန်းရှိတာပဲဒါပေမဲ့ခင်ဗျားတို့မှာတခြားလုပ်ငန်းအထွေထွေရှိနိုင်တယ်အချိန်တွေလောက်ပါမလားစဉ်းစားပါဒီအကြောင်းတွေကိုအတူနဲ့ပြီးစီအောင်မပြောတတ်လောက်ဘူးစကားတွေမျောလိမ့်မယ်ရရမှာပေါ့ဖေယားဒါဆိုဒီနေ့တော့နားကြအောင်လို့ကောင်းပါပြီဖေယားအနားယူပါဖေယားစံတော်မူတောင်းနိုင်အီမန်နေ့ကစကားပြောခဲ့တော့တခါအား ဒုတိယအကြိမ်ရှင်ညာနာပြောတော့ဒိဋ္ဌိဖြုတ်ဖို့တရားစကားမင်းညာကပြောခဲ့တဲ့စကားတွေနဲ့ဆက်ပြီးမရှင်းနာတွေပါလီမေးတော့မရှိတလောက်ပါပဲဒါပေမဲ့သိရှင်းလာတယ်တော့ပြောလို့မဖြစ်ဘူးပေါ့ဟုတ်ပါပဲစကားစင်းတွေကြားရတာဆိုတော့အလုတ်တော့လွတ်သွားမှာပေါ့ဟုတ်တယ်ဘုန်းကြီးဘယ်လိုများဒါတွေသိလာတယ်လဲဘုန်းကြီးလည်းအစကတော့တို့လူနေမှာပဲလို့တွေးမိလို့ပါ ဟုတ်တာပေါ့ဦးဇင်းတို့လည်းအစကတော့မိဟုတ်ဖလာပဲပေါ့ဘာထူးမှလဲဒီလိုဆိုရင်ဘုန်းကြီးစီတောင်းဆိုခြင်းမှာလဲဘာတောင်းမလဲဘုန်းကြီးကမိဟုတ်ဖလာကဘယ်လိုလွန်မြောက်လာတယ်လဲတရားကိုကိုယ်ပိုင်ဘယ်လိုသိလာတယ်လဲဆိုတာရယ်ဒီလိုသိအောင်ဘယ်လိုတန်ဝေကတွေဝင်တယ်လဲဆိုတာရယ်စတာပြီပေါ့
Dari biar bebu ba. Dari adi jendai dari ba be. Menika pungiya dibero biar dari ma. Dibero adi ha miu pala pipo. Eri adi lau ne dia atolu meya bo. Hode. Biro le miu pala dia lo mo dwe. Tanwe ga lo ya me. Tanwe ga ya binao dia rui u dia lo ya me lu le biar gede. Hoda be. Diro dari pungi belu jo pia kede le lu sana muna pia dia le gao me lu dibero se pia ba. Kami dana sebi kemian di jenam biwa. Miupla buddha baga diru ya meman jabula. Manari le si memanari le si da po. Alo eman jile mho bu. Alo ma jile mho jawa bu. Babilu diru piara le. Sine diru daijidu mishiwe. Shwe liya laro. Diha sine luera li wunla me tongzan dai wunla kanya luwe. Diha sine lueni li era deiti pimala. Pibibo, adine si gaide miupala bada pie suli no gauna bo. Era le daida deku tibe gauna bo. Babi lule. Miupala dibe pie bi eri adiru si ne daisai mjinae lu guwai adi mpili ye sue sigdaza winawe. Aten jira lu biwa ma bo. Gaune daida ga paale. Miupala diha guwai di pie a lansa bidawe. Pongyo miupala diya saabiyu bi buddha baga piyaram ho la. Ho baare, mehmane miupala rile pa maave, para bo, pongyile deiti pikeera bo, pikeera bo. Mehmane miupala rile kurae sine taimji nai na rile pikeera ma bo, pikeera bo. Pongyile seiteza wengeya ura bo, wengeya ura bo. Pongyi seiteza pikeera runga deiti pipong li nene piyo piya biba. Nga lu pia miya gengare ka si ni gere, eri tu ka lu lai de ne tha tai ku nga pia ni ya re. Nga de ri nao le nga ka sa si ni o me, pia me nga ha akku, nga lu ni ra ni tai me ya le me, di lu ve deiti pia de. Era deiti pia ta la, ho da po, ta cha si di la, a miya ji si da po, nene lao lu ba o. Nga ha ma de mi dea ya doa liye, te ri nao ba ma ma pia to u lu le deiti pia de. Era le deiti pia ta be la. Pitabo, era ga ba te ti le, o se da me sa te ti be. Te bi nao pi e yu ga ba te ti le, da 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 me sa te ti be. Sari pi ri ten lai do te ti piu mtua bu la, me piu do me piu bu, ba piu toa le, te ti di piang doa, pelu ri le. Me mui ki nga nga ne, aku nga ha, di au te mho bu, te cha si le mho bu su ra miu ri piu ang, tuat bia ya ra ri, ti ya le. Diro, iye nga te ti rim si ro bu. Nau deiti de miu piang dua le, pelu piang dua la le. Nga debi nao pita le mho gumu pita le mho gulu bo. Era ga ba deiti le, amara wiki ba meisa deiti be. Eri lu meisa deiti re pini re tai, gu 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 nga deiti pini wa la lu pungi ti de la. Be di mle, di lu ma di le pelu ni de le. Nga di nira re man le lu ti nira bo. Miu pala amadang pungi deiti pitaari ha atin shawe. Ho baare. Miu pala buddha bada amandri bo ma pungi seiteza wimu nene lao piyo piya ba o. Kuduri piyo jene teyari ato chene gaung jen gaung jenri jen jen jene dari dwe pelu nina songsho muli pipi apie le khanai nire. Dilo seiteza wina bawe. Dari am gaung la. Siya gaung mi me naam siwe tau nire gaung maam la. Makau mau, di luar kuga bahaya ni dale, mesti wene pada dia ini luar, eri pada dia ini sangat sulit ni lah, tau yang miao yang pihku napa, pony kuda le eri segera ini miao dia pihku dala, pih de tidak memiao, bahaya luar le, yu yu tu le jen si ni luar, era bega ya lah le, ajang aliu sa bahaya, pelu yu yu tu dah le. Kamu mengkamu dia, kamu mengkamu dia, pisi dia, surat dia, hobi. Tapi mengkamu le tak memiodapu, mengkamu le tak mencaudapu. Pungilu dah, tocho dah, tiada naruha, era rejang pemla, mahu pulu ke? Pelu le, pungilu dah, pungilu lu ya me ju memiodapu, tak pernah ingat. Lu naik lu, lu thama suvi lu deh terbawa. Tocho dah kau, pungi bawa mien ini naik mula ke? Tia atu daga go, tore mien ni nai mu lao be, tachan ju mamiyo re bu. Akulu tia ya bu shara ga go, pia,
เอร่าก็กูบอกว่ากูมีตัวรู้งาดูลูกจี้ยามาไม่เข้าใจยานี่ราเวลุตีบีเฮียเดียเปลี่ยนชาลุยากีราเวตัวบาดามาเด็กที่เบี้ยวบาลุยามเลยเช่นเช่นลุยธรรมะเจ้าบาลเลยเดียมันวิลล่ายาบุลุเลยทุเรียเจ้ากูกูกูเข้าใจตีบุเบตารีพงศ์นี่เป็นลูกพี่เดเลยน้องนี่มาดีจังเสพโยจะองสุลากังมาบี สนมดาวน์นั้นฉันไม่ได้เปลี่ยนตัวจากเดิมว่าจะได้เจอสิ่งนั้นเปลี่ยนตัวกูบอกกูตีบุลูซะก็มันนี่ก็จะเสพเปลี่ยนใจอ่ะดูอันเดียดีบุติดเชื้อพี่กูกูเข้าใจสิ่งที่เดียไม่รู้สูงเกินไปเลยเขาเดี๋ยวพงศ์นี่เป็นลูกเข้าใจสิ่งที่เกิดสุดแล้วเนี่ยเปลี่ยนไปบ้างดูเรียอารมณ์ลูลูเว็บบอกว่ากูจะยังนี่จะไปไหมกูบอกกูไม่ได้จะไป กูอยากเลยบอกว่าเลยมาเว้ยนี่ตีนี่มีอยู่ในจาราเว้ยบอกว่าสุรากูพิมพ์มือพิมพ์สูงจังสีผู้รีเนี่ยอะไรตั้งพี่ตีนี่มือจีบอ่ะอะไรตั้งน้ำเลยดูรีเลยมาตะโคเรียดูเลยเนี่ยปีเดียวมาเตียดมาเรื่อยสิเลยอะไรดูรีฮะอะไรลุงเงี้ยนี่ดูบีดูเด็ดตั้งตะโคลุงเลยสาราเรื่อยพี่นี่ราเรื่อยสิเลยมั่วละสิเลยพี่อ่ะอะไรบอกว่าเรื่อย อ๋ออันนี้บอกว่าดีๆอย่างนี้จะดูเรียกูไปบอกว่าอย่างนี้สุดแล้วมันเส้นจริงจ้าวอันนี้บอกว่าตายาบุญเนี่ยเด็กน่าสาเรื่องมันสิ่งมีจ้าวเข้าไปเลยอันนี้ดูเรื่องมาอุ้งเส้นเลยแต่ต้องเส้นนี้บางป่าวเองเลยอันนี้เช่นมาบอกว่าเลยต้องส่งนี้ไปละต้องส่งนี้ไปบอกพงศ์ยากูบอกว่ากูไปพิลุติตัวละเลยเจ้าเงี้ยรู้กูอยากเลยบอกว่าเลยมันไม่มีรูปเลยไปพิลุมันไม่ได้เลย ตายามูไม่ไล่สาวสูเรส่งเพชรชาดูส่งเพชรชาดูเพลูเวตายามูมาเพียบผู้ละพี่ตาโบพี่เลนไล่สาระในป่าทุ่งเดียเลยที่เป็นไม่ไล่สาดูตายามูมาพอบุบบ่ปอราวตายาบีไม่พอบีตายาอ่ะไม่รู้สูรุลาละเข้าเดตีรอตายามูอ่ะป้าชาลามาโบเข้าเดตาจังกูอยากเลยบอกว่ามันไม่ได้โบเข้าเด บอกว่ามันไม่ได้บอกว่าลีลาเลยเป็นลูลีลาเลยกูอยากนี่เลยบอกว่าพาเลลูแต่ช่างกูลูลีเนี่ยด้วยสงสัยสหจีเลยน้าสงบพี่ลาเลยกูบอกว่าพาเลตีลาลาเลยกูพากังเลตีบุหะตีมันเลยดูมันเส้นจะมีจัดลูเลยเส้นจริงเลยน้องตีมันละตีบีบอพากังลูตีเลย กูบอกว่าจูเนี่ยพี่กูตีกูเลยไม่เลยว่ากูแต่กูพงศ์นี่เป็นลูกบีตีเกิดเลยกูยังนี่ละก็ยูบายูบาบอกว่าพี่นี่เลยกูก็ยูบายูบาบอกว่าลูกจะลูกเขยร้ายไม่เข้ากูยูบายูบาบอกว่าเดชะบอกว่าจะคุกพี่เด็กกามาบอกว่าลูกไม่บอกว่าจะคุกด่าพี่เด็กบอกว่าหาจนชาเสสสุกเวพี่เด็กที่ลูกเตยารีเลยตีท่าเลยยูบายูบาบอกว่าเรียเป็นลูกจนชาเสสสุกเสียพี่ด่าเลยลูกเส้นเจนต้องได้เด็ก ที่รู้อยู่บ้านอยู่บ้านบัวเรียพี่ดุยหามีนาเล่ามีนลายที่รู้เนี่ยอยู่บ้านอยู่บ้านบัวเรียจู่เนี่ยพี่ดุยตีลาเกล้าไปอยู่บ้านอยู่บ้านบัวเรียพี่กูเป็นเล่ามีนาเลยลูกพี่จีลาเรียไปลูกพี่จีลูกอะไรลูกไม่พี่กูสุดาเล่าไปไปจู่จ้ารู้ป้ามันไม่พี่ส่งไปเนี่ยฉันตาทันใจยามูพี่ดารีลาเขาเด้อกางเนี่ยมันกางเป็นลูกส่งพี่เดเลย ลุงไม่ใช่เวชันดาราฮะลุงหกูมุ้ยสีวาลุพี่แม่ลุงส่งพี่เด็กที่รู้อยู่บ้านอยู่บ้านบัวมันไม่เปลี่ยวกูบอกไม่เปลี่ยวยังงามก้าวที่เล่นน่ะป่าเลยป่าพี่รู้เลยอยู่บ้านอยู่บ้านบัวกูพยายามเตียนลุงลุงนี่จ้าละอาลุงลุงพี่นี่ละจุยาลุงเลยอยู่บ้านอยู่บ้านเตียนลุงพยายามเตียนลุงตีมันอยู่แค่นี้ละจีเจพี่นี่ละที่แค่นี้ละเนี่ยบ้าละลุงลุงยายาเว ถ้าสุดรถที่เรามีมาเว้ยเชื่อไหมกันมีเล่มกันมีเล่าที่เว้ยดีรอพงศ์นี่พาลูกเดเลยพยายามสิ่งเลวบีพยายามเดียวเปลี่ยนตัวมิชิโร่พยายามเดียวขอทุกข์ด้วยพยายามเดียวตีอังสุยพยายามสิ่งเป็นตัวอย่างไม่รู้ส่งเพียบีพยายามหัวเกเรตียารีพักเกเรตารีพัลลูทุบามลาพยายามปะพิลูเล่พงศ์นี่รู้ตารีเต็มบิดาเว้ยปีรอดช้าดูเล่ตารีจัดตาเว้ย ดาราดาบอดาริพัมมันลีลาลูอเมียมาสุลีพงศ์จิรุเลยิงเกรกายานิสยาบอช้าดูเรื่อยยานิจามาบอที่รู้เลยเขาด่าเวแต่ตัวพงศ์นี่พยายามจะเปลี่ยนเพื่อผู้ส่งเพียดดาแม่นบ้ามนะ
man bare, blue manale pia. Sadenunga uzene who uzen to lula, duwagu, the chasa de jadulina who uzenele to lula, duwagu, pam to dale, tideno. Eram pony be piova pia. Uzinga yuba yuba bawari, yage bibi, eri bawari, a piku, a cheat, tinidu. Sadenunga uzene, the chasa de duriga, dilu hoyela, hoda deja bare. Diro, a good uzen palu tirane, satin longa uzen palu tirane, two bamla, two nine laubahu. The chance that Pogu so duri, palu tirane, two nine bamla, two nine mahu. Gabian the books are the bogu, Kalidunga palu tirane, Lujipima palu tira, matu the lupo, the pop of babi pia. Nerunga disari payara, bama, kakem shibu, a good disari paddle, keke triare. Make on lula. Tegala miku yamale, papilurum pia. Sagum yamadian deu patam holuwe. Dilum holy and blue patale. Sadakuku pali disaha, di hogwadi and nidanga sala, nigunga sala, kudega sala, quebia on payare. O pirole disaha, the chape hogwane quelle de shidle, tuni de shidle, nidan nigunga, kude ne like payela, nidan and nigunga ni yoyela, diluri le payare. Mluebala. Now some kataga, edisaye, yahu, a pian logama, the gay shinira, ti, tiang, payarabe. Taga babilu katale. A usa tatana jambo. Sakalong re, yahu, kaunai, sulu jet yaha, kasiam, shibu, mhola. Mahoku, kapo, nene, pioba, o. Tatawa, devina, pite, surau, payaga, tumi, ulu, piore. Devina, mepe, busurau, tumi, ulu, payaga, piore. Diro, payaga, bayu de le, sura, belu, ya gongle. Hodave, devi now, pili, pit, pitam, holy, mapita, pit, dave, dini, jayara. Nakulom, yuli, devi now, bayu, yuli, sura, gaupu, mulu, bo. Sama, sada, duri, matate, eti, lu, nam, lazia, ya gaulu, miara, rishide. Piluzu, dario, duro, belu, gaujagale. A quince, yaga, pilu, and gaupia, dware, dain, gaujarabe. ตรุจีเน่จ่ายล่ะเอ้าตรุไม่สิ้นซ้าจ้าบาผิดลุเลยกูกูว่ากูเลยไม่ตีจ้าอูด่าจ้องถั่วปอกเลยไม่ช่าอูด่าจ้องสารีวุจีอ๋อเมลุนี่จ้าลุบ่วึกกะจีบ่มล่ะปริยัตติตาวันแท้นี่ล่ะเวปริยัตติวุจีเลยไม่ย่าล่ะบ่พุ่นนี้สาเปลี่ยนผัดดอกสารีกะบาลุจินลุเลยพะยาฮ้อเปียวหญ่นปะเกเลยเตียหาเส้นมันอาผิดบาผิดเลยสู่ดาตื่อจินลุเว ปัจจุบันดีสิกาป่วยอะไรเลยอุจเนตุอุจเนตุตายวันนี้ทุกคนหาพยาบาลีพกเกเรสุราติมินิจาวุมาติเนกุลบลูติเลยตัวเรือลูกบีตัวเรือพินิจารุปอบลูตัวเรือลูกนี้พินิจาระตุยาลุเลยชูบาสิกุแม่สิงลูกนี้ตุริกาลูกนี้จาระปกุตัตวะตุงาสาราวิจีเปอมีเนตดาวุในเป็นมีเนพินิตุกาพินิจาระวิบุเลตุยาเล อ๋อพี่อ่ะอายุบาสิกุไม่สิลุงนี่ตุรีลุงนี่จ้าเลยป้ามาไม่ใช่เลยนัดที่บ่าวมีนาวุในเป็นมีเนลุพี่นี่ตุรีก็พี่นี่จ้าเลยเลยไม่มีเจ้าส่งเบียนด้วยนี่อะไรแม่ปู่ในเป็นกูเลยบินลูกจ้าพี่จ้าชินีวิสุโรแม่นาก็ป้าเนี่ยเจนตีนุเลยพี่อ่ะอีโป้พี่อ่ะเดียวกูสาวเนี่ยตาวเองกันพี่ดูอุเซนุตาวเองนี่จะคุ้งเลยมาป้ามาไม่เจ้าอ๋อเลยนี่วิสุโร ทีลูกพี่ดาวพี่แม่ไม่ได้ดูมาเอ็นไอ้ไม่ได้ดูกับเปลือยเอ็นไอ้บ้ามเลยไม่เอี้ยสิอาจีเบพี่อ่ะถ้าเจ้าพี่อ่ะหัวรีเดมาดูกูพี่อ่ะหาบารีพี่โอเคได้เลยสุราชาวุชายาเมสุบีพี่อ่ะหัวสารีพี่แอนพัดดาเบพัดดอทูจามุชีเอล่ะชีบีบ่เปลือยทูจ้าเลยพี่อ่ะหัวเรียดิสาหาประมาทดิสามหกผู้ลูกเบเปลือยทูจ้า น้าเลี้ยงเนี่ยเปลี่ยนเปลี่ยวเปล่าพี่อาหารีอาทิตย์สาวตียารีอาลุยทุกที่พี่หกเดือนหกเดือนอันนี้อันนี้อาทิตย์สาวยังอ่ะอุเซนุตีนีร่างกับปรมาทิตย์สาวพี่นี่หกเดือนอันนี้ไม่จู้อันนี้อาทิตย์สาวปรมาทิตย์สาวเนี่ยป้ามาไม่ใช่เนี่ยอาทิตย์สาวเด็กคู่ดาพี่เดือนสุราตียาราหาพี่อาจารย์กูรันพัดเด็กค่ะตียาเรตุจ้าเจ็บไป ดาสุโรเด็กทุจาราวตียาราพี่ปีโป้พี่อาเบียวเรสกาวกูรันตัวยาวน้าทางลู่
ကြရတဲ့အနက်ဒိဗေဟာအရင်ကတဆင်ချားနဲ့တည်ရတဲ့အနက်ဒိဗေနဲ့လုံးဝမတူကွဲပြားခြားနားပါလေအရင်ကဖျားပြောတဲ့စကားဖြစ်တည်နေတာဟာပရမတ္ထသစ္စာတွေဖြစ်နေတာပဲပေါ့ဖျားဟုတ်တယ်ပရမတ္ထသစ္စာတွေရိယသစ္စာရဲ့အရာဖြစ်တည်နေရတယ်အရင်ကဖျားပြောစကားတွေကိုတဆင်စကားနဲ့ကြားရတယ်ဆိုတာဘသူစီကဆင့်ပြီးကြားရလို့တဆင်စကားလို့ပြောရတာလေ ဖျားဟောပြောခြင်းနဲ့ဆက်ပြီးဖျားမရှိတဲ့နောက်မှာပြောကြရေးကြမှတ်ကြချဲ့ကြချုံကြလုပ်တူတွေအများပြားပဲရှိတယ်သူတို့စီကပေါ့သူတို့ကဖျားပြောဆိုချက်တွေကိုပေါ်လွှင့်အောင်ပြောဆိုရေးမှတ်ချဲ့ကြချုံကြတာတွေပဲမဟုတ်လားမြင်စီပြီးအထီးအမှမသိတာလို့ဖြစ်ပြီလားမသိတာအပြစ်မရှိပါဘူးဘာဖြစ်လို့လဲသူတို့ရှိကသူတွေကိုသူတို့ယုံကြတယ် သူတို့ရှိကသူတွေကလည်းသူတို့တည်တဲ့တရားဟာဖရာတရားပဲလို့ယုံကြတယ်။ယုံကြည်ချက်အပြင်နဲ့သူတို့တည်တဲ့တရားကိုဖရာဟောတရားလို့တစိတ်ခနှိတ်ခဲ့တယ်။ဟုတ်လား။ဒီလိုလို့ယုံမကဘူး။သူတို့သိရှိချက်နဲ့ဖရာဟောပြောချက်တွေကကွာဟနေတဲ့အချက်တွေရှိရင်အဲ့ဒါတွေကိုလည်းညှိနှိုင်းဖြေရှင်းထားတာတွေအပြစ်လုပ်ခဲ့တယ်။ဒီလိုတွေဆိုတော့မသိတာဟာဘယ်အပြစ်ပြောစရာရှိတော့မလဲ။ဒီလိုဆိုတော့အပြစ်မရှိဘူး
ကြည့်တာအတွက်ခွင့်လွတ်ဖို့ခက်တယ်လို့ပဲဒါတော့ဒါပေါ့ဘုန်းကြီးကတော့အာဇာနည်ပဲအနှစ်မဲ့တော့ကကျက်စုပင်မှာတကယ်ပါမဟုတ်ပါဘူးဘာဖြစ်လို့ပြောရမလဲခင်ဗျာဆက်စော့လို့ပြောရမယ်အဲ့ဒီလိုတကယ်ထင်သလားတကယ်ပေါ့ဘာဖြစ်လို့လဲခင်ဗျာသူများနဲ့တူအောင်မနေတတ်လို့ပဲဟုတ်တယ်ဘုန်းကြီးကသူများနဲ့မတူချင်ဘူးဘာတွေတွေ့ရလို့လဲ ကိုဟာကိုလောက်တာတွေတွေ့ရမယ်တိတာကိုမတိတယ်လို့မတိတာကိုတိတယ်လို့ဒါကလေးမလုံနိုင်တာလောက်နေပဲဗျာအဲ့ဒါခေါင်းမာတာပဲဒါမတက်နိုင်ဘူးအဲ့ဒါဘယ်ကရတာလဲဘာသာရေးတင် जा ကြည့်ရေခက်ကတင် जा ကြည့်ရေလက်တွေ့လှုပ်ဆောင်ကြည့်ရေအဲ့ဒါတွေကရတယ်ပဲပြောရမယ်အဲ့ဒါတွေကဥစဉ်ဘဝပဲဘုန်းကြီးဒီနေ့နားကျင်နားပါဦးကောင်းပြီနားကြအောင်သူ